Jabat Lupula Dane, the Gago, Net Yada, she be a yan, Jason, the coffee to Quenna, Dwebido, Mimi, my wife, she or the name, Iruri, Starbuck Bajam Dilati, Amenia, this one, but the Bido, pour your head into it, Gane, Ipaya Tade, the two Ajanya lady go sharing the Lupi to Mare. But a mouse, Howard Shoka, dear Starbuck, yes, you, Pimalakin, to tweak it, a cat a carry, to chong get it, a yarry net, but the Bido, the Gago, say when I say a gown, a yarry, detail, disowed him up. ပြောပြထားတာကိုတွေ့ရပါလိမ့်မယ်နောက်ပြီးတော့စတားဘတ်ကသူ့ရဲ့ကော်ဖီအိတ်ကအစခွတ်အစုံကတ္တမာတွေတောက်တဲ့အခါမှာတကယ်ကိုအရေးအတွေးကောင်းတဲ့စတန်ဒတ်ရှိတဲ့ဘရန်တစ်ခုဖြစ်အောင်သူကတီထွင်ဖန်တီးမှုတွေနဲ့ပြုလုပ်ထားတာပဲဖြစ်ပါတယ်စတားဘတ်ရဲ့အာရုံအစိုက်ဆုံးအချက်၃ချက်ရှိပါတယ်အဲ့ဒါကသူဘာကိုပဲ focus ထားလဲဆိုရင် နောက်ဆုံးအချက်ဖြစ်တဲ့အာယုံခန်းစားမှုမှာဆိုရင်စတားဘတ်ကအိမ်မှုကိစ္စကြောင့်စတရက်ဖြစ်နေတဲ့လူတွေနောက်ပြီးတော့အလုပ်ကိစ္စကြောင့်ပြင်ပန်းနေတဲ့လူတွေအတွက်သူ့ရဲ့စတားဘတ်ဆိုင်လေးကိုတက်ပလေးဆိုတဲ့နေရာလေးစိတ်အပန်းဖြေတဲ့နေရာလေးဖြစ်အောင်လုပ်ထားတာပဲဖြစ်ပါတယ်ဝန်ထမ်းတွေကိုလည်းကတ္တမာနဲ့မျက်လုံးချင်းစုံပြီးကတ္တမာရဲ့လိုအပ်ချက်တွေကိုအကောင်းဆုံးဝန်ဆောင်မှု
ပါတယ်ဆိုတော့ everything's matter ဆိုတော့ sample ကလေးပဲဖြစ်ပါတယ်ဟုတ်ပါတယ်သူတို့တွေကသူတို့ရဲ့ brand ကကြော်ညာ marketing ကောင်းကောင်းနဲ့ကြော်ညာအားတွေအများကြီးသုံးပြီးတော့ရခဲ့တာမဟုတ်ပဲね company ရဲ့အရာရာတိုင်းကိုအသေးစိတ်ဂရုတစိုက်လှုပ်ဆောင်တက်မှုကြောင့်ရလာတဲ့ brand ပဲဖြစ်တယ်ဆိုတော့အကြောင်းကိုသူကပြောချင်တာပါတချို့တော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအများကြီးကြံနေပါသေးတယ် coffee sign ဖွင့်ချင်တဲ့လူတွေအတွက်ရော Starbucks အကြောင်းကိုစိတ်ဝင်စားတဲ့လူတွေအနေနဲ့ခုနကအေးပြောပြသွားတဲ့အချက်တွေကို Fire Head into it ဆိုတဲ့စာအုပ်ကလေးထဲမှာအသေးစိတ်ဖတ်လို့ရပါတယ်ဒီရဲ့စာအုပ်ကလေးကိုတော့ ShweNote Application မှာသွားပြီးတော့လေ့လာနိုင်ပါတယ်